ီနေ့ကျွန်တော်ပြောပြပြီးတော့မှာတော့ကျွန်တော်အဖေဂျုံခဲ့ရတာလေးပေါ့အရင်တော့ကကျွန်တော်အဖေနေခဲ့တဲ့တောင်သွင်းကြီးရောင်မှာဒလေးတစ်ခုရှိခဲ့ပါတယ်အဲဒလေးလေးရဲ့နာမည်ကတော့လူသွေးနဲ့တညာအိတ်တာတဲ့အဲ့ချိန်တုန်းကဆိုရင်အဲ့ရွာလေးမှာယောက်ျားတွေကိုဖုံးကံမြင်နေဆိုပြီးတော့မျက်နှာသာပေးပြီးမိန်းမတွေကိုကြတော့ဖိနှိမ်ကြပါတယ်ယောက်ျားသားတွေကအလုပ်လုပ်ပြီးပြန်လာတဲ့အခါကျရင်မိန်းမတွေကအိမ်အလုပ်ကိုကျူးကျူးဆဆနဲ့ပြီးအောင်လုပ်ပေးရပါတယ်အကယ်လို့လုပ်လို့မပြီးဘူးဆိုရင်တော့ယောက်ျားသားတွေရဲ့ရိုင်းနှက်တာနဲ့နှိပ်စက်တာကိုခံကြရပါတယ်ပတ်ဝန်းကျင်ကလည်းတခြားမိသားစုတွေရဲ့အိမ်တော်ရေးကိုလည်းဝန်ရောက်စပတ်ခင်လုံးဝမပြုတ်ပါဘူးပြီးတော့အဲ့နှိပ်စက်ခံရတဲ့မိန်းမကိုလည်းကာကွယ်ပေးခင်လုံးဝမပြုတ်တော့ပါနှိပ်စက်ခံရတဲ့မိန်းမရဲ့မိဘတွေကလည်းသူတို့တာသမီတွေကိုအဲ့လိုပဲဖိစေခြင်းပါမလဲတခါတလေကြရင်ရဲတွေပါအဲ့ကိစ္စမှာပါဝင်ပါရရပါတယ်ဘာလို့လဲဆိုရင်အနှိမ့်ဆက်ခံရတဲ့မိမကကိုကူကိုတက်တင်မှုတွေဖြစ်ခဲ့လို့ပါဒါပေမဲ့အဲ့နှိမ့်ဆက်တဲ့ယောက်ျားကတော့ပြစ်ဒဏ်ဘာတစ်ခုမှမခံစားရပါဘူးအဲ့ဒါကြောင့်အဲ့ရွာလေးမှာမိမတည်ပြီး9ရက်မြောက်နေ့မှာပဲရွာကလူငယ်တွေကတည်တဲ့မိမရဲ့ယောက်ျားကိုကျိုးတုပ်ပြီးတော့အခန်းတစ်ခန်းထဲမှာသူ့ရဲ့မိမရဲ့အလောင်းနဲ့တညာလုံးပိတ်ထားတဲ့ဒလီဖြစ်ပေါ်လာတာပေါ့နောက်နေ့မနက်ထီဘာမှမဖြစ်ဘူးဆိုရင်မိမတည်တဲ့ကိစ္စအဲ့ယောက်ျားနဲ့ဘာမှမတိုက်ဆန်ရလို့တည်တဲ့သူကခွင့်လွတ်သွားလို့ပေါ့အဲ့ယူရရဲ့ယူရချက်ကတော့အနှိမ့်ဆက်ခံရလို့တည်သွားတဲ့မိမရဲ့မိဘတွေအတွက်ချစ်အေးမှုဖြစ်အောင်လို့အဲ့ယောက်ျားကိုပြစ်ဒဏ်ပေးတဲ့သဘောပါကျွန်တော်အဖေငငယ်တုန်းကသူ့တငယ်ချင်းရဲ့ညမကလက်ထပ်ပြီးအိမ်အောင်ကြခဲ့တာပေါ့ဒါပေမဲ့သူ့ယောက်ျားခရီးကပြန်လာပြီးတလအကြာမှာပဲဇွဲကျူးချပြီးကိုကူကိုတက်တည်သွားခဲ့ပါတယ်အဲ့ဒါအကြောင်းသူ့အကိုကိုတိုင်အဲ့ယောက်ျားကိုကျူးတုပ်ပြီးယူရဒလိပွဲကိုကိုတိုင်ပါဝင်ခဲ့တာပေါ့ကျွန်တော်အဖေပြောတာကတော့အဲ့လူကစိတ်ခိုင်ပြီးခေါင်းမာတဲ့သူတယောက်ပါ။သူအမြဲပြောတာကတော့သူ့မိမကိုကောင်းကောင်းဆက်ဆံခဲ့ပြီးသူ့ဘာသာစိတ်အခြေအနေမကောင်းလို့တည်သွားတာလို့ပေါ့။ဒါပေမဲ့သူ့မိမအလောင်းနဲ့အခန်းထဲမှာတညပိတ်ခံရမှာကိုသိတဲ့အခါမှာတော့အယံကိုကြောက်လန့်အော်ဟစ်နေပြီးတော့သူ့ကိုလှုပ်ပွေးဖို့တောင်းပန်ပါတော့တယ်။ဒါပေမဲ့သူ့ကိုအခန်းထဲမှာပဲမီးပယ်ရင်းနဲ့လော့ခတ်ပြီးထားခဲ့ပါတယ်။ရိုးရဒလိအတိုင်းပါပဲ။မနေ့ကဘာမှမဖြစ်ဘူးဆိုရင်သူ့ကိုဒီတိုင်းလှုပ်ပေးမှာပါ။ချက်ချင်းဆိုလိုပဲတခန်းလုံးဖောင်းပွဲသွားပါတယ်။ပရင်ဘောက်ကလာရဲ့လာရောင်ရဲ့အလင်းနဲ့ပဲမြင်ရပြီးတော့တည်နေတဲ့အလောင်းနဲ့ယောက်ျားတစ်ယောက်ရဲ့ပဲအခန်းထဲမှာရှိပါတော့တယ်။ခင်မုန်းဖြစ်သူကတော့တည်နေတဲ့သူ့ရဲ့မိန်းမရဲ့အလောင်းကိုကြည့်ရင်းနဲ့ကြောင်ရင်စိတ်ကြီးတိုးဝိုင်းဂျင်တိတ်တိတ်နဲ့မနဲ့မြန်မြန်ရောက်ဖို့ပဲစူတောင်းနေရပါတော့တယ်။ဒီလိုချင်းနေမျိုးမှာဘလို့ပဲမကြောက်တတ်တဲ့ယောက်ျားဖြစ်နေပါစေဘသူမှနေနိုင်မှာမဟုတ်ပါဘူး။တည်နေတဲ့မိန်းမရဲ့ခန္ဓာကိုယ်ကတော့ဖြူအောင်အဝတ်နဲ့အုပ်ထားပြီးတော့လှုပ်တော့မလှုပ်ပါဘူး။အခန်းထဲကနေပြီးတော့အော်ရင်အပြင်ဘက်ကနေပြီးတော့ရှင်းရှင်းကြီးကိုကြားရပါတယ်။ရတဲ့ကောင်လေးရောက်တော့သူနားဖို့လုံနေတဲ့အချိန်မှာပဲကြောင်မောက်ဖွယ်ရာဖြစ်ရတဲ့ခုစဖြစ်ပါတော့တယ်။အမောင်ခန်းထဲမှာပိတ်ခံထားရတဲ့ယောက်ျားကသူ့မိန်းမရဲ့အလောင်းကိုတစ်ဖက်ကြည့်လိုက်တဲ့အချိန်မှာပဲအတန်တန်ထွက်လာတယ်။အဲ့ဒါကအလောင်းစီကကြောက်ဖို့ကောင်းတဲ့ရေတံတစ်ခုထွက်လာပြီးတော့အဝေးအောက်ကနေပြီးတော့လှုပ်သွားလှုပ်သွားနေဖြစ်နေတာပါ။လူတရပဲအလောင်းကထားထိုင်လိုက်ပါတယ်။ခဏလေးနေတော့အလောင်းကမတည့်ရပြီးတော့သပင်ဖားလာကြီးနဲ့ယောက်ျားနားစီကိုတွန်းနေပါတယ်။သူ့ရဲ့ခြေထောက်ကမြေပေါ်မှာရှိမနေဘဲနဲ့ယောက်ျားနားစီကိုနီးတစ်ထက်နီးနီးကြောက်လာပါတယ်။မျက်နာကတော့ဖြောတော့နေပြီးတော့နာကြီးတဲ့အကြီးနဲ့သူ့ယောက်ျားကိုကြည့်နေတာပေါ့ရုတ်တရက်မတရက်နေရဲ့အလောင်းရဲ့ခေါင်းကလဲပင်းရဆိုရင်2မီတာလောက်ရှည်ထွက်လာပြီးတော့သူ့ယောက်ျားစီကိုရောက်လာတာပေါ့ခန်းထဲကယောက်ျားလဲကြက်ကြွတ်တန်းနဲ့ဘာလို့ရမှန်းမသိစိုက်ကြည့်နေပြီးတော့ခန္ဓာကိုယ်တော်တုတ်တုတ်မလုပ်ပါဘူးသူတော်တော်ကြောက်နေပြီးတော့အတန်တတန်တောင်မထွက်နိုင်ပါဘူးသူ့ရှေ့မှာရက်နေတဲ့အလောင်းကြီးကအသက်ရှူတန်အကျယ်ကြီးနဲ့သူ့ကိုဒေါသထွက်နေတဲ့ပုံစံနဲ့စိုက်ကြည့်နေပါတယ်ရုတ်တရက်သူ့မိမကပါဇက်ကျဲကြီးခါပြီးတော့စူးစူးဝါးဝါးအတန်ကြီးနဲ့ပေါ်တယ်ခဏလေးနေတော့အော်ရာရက်သွားပြီးတော့သူ့ယောက်ျားကတော့ကြောက်လန့်လွန်းလို့ဖောင်းမိတဲ့သေးတောင်ပေါချပြီးတော့သူ့မိမကိုသူ့နားမကပ်ဖို့တောင်းပန်နေတာပေါ့အဲ့အချိန်မှာပဲသူ့ကိုလော့ချပြီးပိတ်ခဲ့တဲ့သူတွေကအပြင်ကနေပြီးတော့အခန်းထဲကိုချောင်းကြည့်ဖို့ပြန်ရောက်လာကြတာပေါ့အမှန်တော့အဲ့ယောက်ျားကိုပညာပေးပြီးတော့ဘယ်လိုလုပ်သူ့မိမတည်သွားလဲဆိုတဲ့အမှန်တရားကိုတီးဖို့ချောင်းလန့်ခဲ့တာပေါ့ကျွန်တော်အဖေရဲ့တငယ်ချင်းကအထဲကိုချောင်းကြည့်နေတဲ့အချိန်မှာပဲသူ့အနောက်ကတယောက်ရဲ့ရင်းနှီးရဲ့အတန်ကိုကြားလိုက်ရတယ်သူလှည့်ကြည့်လိုက်တော့တော်တော်ကိုအံ့ဩပြီးတော့ခေါင်းရှုပ်သွားတာပေါ့ဖះရီမင်းကအထဲမှာရောက်နေပြီးတရဲလိုပုံစံလုပ်နေရမှာမဟုတ်ဘူးလားကျွန်တော်အဖေတငယ်ချင်းကသူ့ညီကအခန်းထဲမှာဝေနေပြီးတော့တရဲရောင်ဆောင်ပြီးအဲ့ယောက်ျားကိုတရဲချောက်နေတယ်ထင်ခင်ခဲ့တာပေါ့ဘာလို့ तू ကအပြင်မှာရောက်နေရလဲသူ့ညီကိုအပြင်မှာမြင်ပြီးရဲ့နောက်မှာတော့တပ်ဖွဲ့လုံးကအံ့ဩနေကြတာပေါ့ပြီးတော့သူ့ညီကသပင်အထုကိုချုပ်ပြီးတော့ပြောတာပေါ့ငါတို့သူ့ကိုချောက်မဲ့အစီအစဉ်ကနှောင့်တနိုင်ကြီးမှစမှာမဟုတ်ဘူးလားတပ်ဖွဲ့လုံးလည်းတွေးမိရဖြစ်နေပြီးတော့အဲ့ဒါဆိုဘသူကတရဲလိုဟန်ဆောင်နေပြီးတော့အထဲရယောက်ျားကိုချောက်လန့်နေရတယ်ပေါ့ညီဖြစ်တဲ့သူကခေါင်းကုပ်ပြီးထပ်ပြောပါတယ်မထူးဆန်းဘူးလားဒီလိုဖြစ်နေတာတရဲဆိုတာတကယ်ရှိလားမသိဘူးသူတို့အချင်းချင်းတယောက်နဲ့တယောက်ကြည့်ပြီးတော့တရဲချောက်တဲ့သူကအပြင်မှာရောက်နေတယ်ဆိုတော့အထဲမှာတွေးလိုက်တဲ့ဟာမကြတိငင်ကမှတေဝါရဲ့တရဲစစ်ပဲဆိုတော့သိလိုက်ရပါတယ်အကုန်လုံးပဲကြောက်နေပြီးတော့ကြက်သိန်းတွေပါထလာပြီးအထဲကိုတစ်ချက်လောက်ထပ်ပြီးချောင်းကြည့်လိုက်တာပေါ့တကယ်ကိုကြောက်ဖို့ကောင်းတဲ့မြင်ကွင်းတစ်ခုကိုတွေ့လိုက်ရပါတယ်လေဘင်းရှိရှိနဲ့တရဲကအထဲမှာရှိနေတဲ့ယောက်ျားကိုချောက်လန့်နေတာမျက်လုံးနဲ့အထင်းသားကြီးမြင်လိုက်ရပါတယ်
အမြင်ကွင်းကိုမြင်ပြီးရဲ့နောက်မှာတော့တဖွဲ့လုံးကကြောကြောလန့်လန့်နဲ့អော်ပြီးတော့ឆန်တဲ့ရနေပြီးထပ်ပြီးလာကြပါတယ်မန္တန်လည်းရောက်တော့သူတို့ပြန်လာပြီးတော့ကြည့်တဲ့အခါမှာအလောင်းကသူ့နေရာမှာပဲသူလေးနေပြီးတော့သူ့ရဲ့ယောက်ျားကတော့အကြောက်လုံးပြီးမေးလဲသွားပါတယ်အဲနေ့ကစပြီးအဲ့ယောက်ျားကယူသွားပြီးတော့ရဲလိုက်ငိုလိုက်နဲ့တယောက်တည်းစကားတွေပြောရင်းနဲ့သူ့ကိုခွင့်လုပ်ပါဆိုပြီးယူကြောင်ကြောင်စကားတွေပဲအမြဲပြောနေပါတော့တယ်